အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့နှစ်ခုနဲ့သားသမီးများအတွက်2023ခုနှစ်6လပိုင်းဇွန်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမသိမီမှာကျွန်တော်ရဲ့မင်းတင်ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လည်းနေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချင်းမိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းတင်ကား channel ကနေစုမုံကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလတာဗီရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာကဲတနင်္ဂနွေသားသမီးတွေအတွက်ခေါ်ကြပေးပါမယ်တနင်္ဂနွေသားသမီးတွေကဒီ2023လောက်လပိုင်းအတွင်းမှာကံရအနေငယ်အားနေနေတော့ကာလဖြစ်ပါတယ်တနင်္ဂနွေသားသမီးတွေမိမိတို့ရဲ့စိတ်ထဲမှာမိမိတို့ရဲ့စိတ်ထဲမှာဖြစ်ရှင်တာနဲ့ဖြစ်နေတာနဲ့ဟာတထထဲမကြဘူးလို့မိတ်ဆွေတို့ရဲ့စိတ်ထဲမှာခံစားနေရတော့ကာလာမျိုးတွေဖြစ်နေတဲ့အတွက်မိမိတို့ဖြစ်လို့တဲ့အရာတွေကိုဘာကြောင့်မဖြစ်ရသလဲဆိုတော့ဖြစ်ရှင်တဲ့ဆန္ဒတွေများစွာဖြစ်ပေါ်နေပြီးမိမိရှိနေတဲ့နေရာမှာစိတ်အလိုမကျဖြစ်နေတတ်ပါတယ်ခင်ဗျာဒါဖြင့်တနင်္ဂနွေသားသမီးတွေအနေနဲ့ဒီရက်လအတွင်းမှာလရဲ့အစမှာအနည်းငယ်လေးဟိုကြက်မာကြီးဂယုဆိုင်တင်ပါတယ်ဒီလအတွင်းမှာအထူးသဖြင့်တနင်္ဂနွေသားသမီးတွေကလရဲ့ပထမ10ရက်အပြင်မှာကျမ်းမာရေးနဲ့ပတ်သက်လို့အရာရာဟိုကိုနာကခိုက်တယ်လို့ဒီနာကခဲတယ်လို့ကျမ်းမာရေးအနေငယ်ရှူချတတ်တဲ့အတွက်မိတ်ဆွေတို့ဂယုဆိုင်ပါဒီ10ရက်နေ့ကြော်တဲ့အခါအရာအဆက်ဆာရရာအဆင်ပြေတိုးတက်လာမှာအသေးရာပဲဖြစ်ပါတယ်ခင်ဗျာဒါအပြင်တနင်္ဂနွေသားသမီးတွေဟာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအစာအိမ်စီးစားတာအဆရှိတဲ့အရာတွေအစာအိမ်ကိုစီးနဲ့ပတ်သက်တာတွေအပူအဆက်တွေချော့စားတင်ပါတယ်ဒါအပြင်အစာအိမ်ကကအချိန်ခံရှိတဲ့မိတ်ဆွေတွေနော်စီးနဲ့ပတ်သက်ပြီးဟိုနည်းနည်းလေးကိုညံ့တတ်တဲ့မိတ်ဆွေတွေဂယုဆိုင်စင်ကြင်တင်တော့ကာလာဖြစ်ပြီးအပူအဆက်တွေချော့စားရန်လိုအပ်ပါတယ်ဒါအပြင်ဒီရက်လက်ရှိအတွင်းမှာတနင်္ဂနွေသားသမီးတွေအနေနဲ့ဒီရက်လျှောက်လာပိုင်းအတွင်းမှာဆိုလို့ရှိရင်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ဖြစ်စေစက်ပစ္စည်းနဲ့ပတ်သက်လို့ဖြစ်စေနော်နည်းနည်းလေးစိတ်အနှင်းငယ်ညရာတတ်ပါတယ်ဒါကြောင့်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအလုရှာနေတဲ့သူတွေအလုတဲ့ပြောင်းရွှေ့လိုတဲ့မိတ်ဆွေများအနေနဲ့ဒီကာလာမှာဟုတ်တခုခုကိုလက်ဆုပ်လက်ကင်မရဘဲနဲ့ဆရာငယ်ဟောတာလုံအပ်ထီတယ်လေကျေးဇူးတင်ပါတယ်တခုခုကိုလက်ဆုပ်လက်ကင်မရသေးဘဲနဲ့နောက်တခုခုမတိကြမရရတဲ့အလုပ်တွေကိုမလုပ်တင်ဘူးလို့ပဲဆရာကအကြံပေးပြရစီ။ဒါအပြင်တနင်္ဂနွေသားသမီးတွေရငွေကြီးကံနဲ့ပတ်သက်လာရင်တော့ငွေကြီးဟာအရာရာဝင်လာတတ်တယ်။လက်လွန်ထားတဲ့ငွေကြီးတွေပြန်ရနိုင်ပါတယ်။နေဝေးကတပည့်လက်သားသားသမီးအိမ်သားတဦးတယောက်ရဲ့အမိတက်၍မိမိအမိနဲ့မဟုတ်ရင်တော့ငွေကြီးဝင်လာတတ်ပါတယ်။အစုရှယ်ယာစုကြီးငကူကပေးရစရာရှိတာတွေဝင်လာတတ်ပါတယ်။အလုပ်နဲ့ပတ်သက်လို့ဘလောက်ပဲအဆင်မပြေပြေငွေကြီးနဲ့ပတ်သက်လာတဲ့အခါမှာအလိုလိုအဆင်ပြေပြီးအောင်မြင်လာမှာအသေးရာပဲဖြစ်တယ်။ဒါအပြင်ဟုတ်လားငွေကြေးကံကောင်းစီပါတယ်ခကြီးထွားရတပါတယ်နေဝေးခကြီးတွေတွားတပါတယ်ဆွေမျိုးသားချင်းယာတုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာတုထက်စင်တိုးတာမျိုးတွေကြုံရတပါတယ်အလုပ်ကိုင်ထဲမှာဆိုရင်တော့လက်ရှိလုပ်နေတဲ့အလုပ်တွေကိုပိုင်လုပ်ငန်းတွေနဲ့ပတ်သက်ရင်တော့အတက်နိုင်ဆုံးစတင်မလုပ်တင်ပါဘူးဒီလအတွင်းမှာဟုတ်အရာရာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမှာကိုယ့်ရဲ့ကိုပိုင်လုပ်ငန်းတွေနဲ့ပတ်သက်ရင်မိမိမျှော်မှန်းထားတယ်လို့မဖြစ်လာတတ်ဘူးစက်ပစ္စည်းစားချုပ်အစားအသောက်နဲ့ပတ်သက်တာတွေစံစီစေးစားစားတောက်ကုန်ပစ္စည်းတွေစက်ပစ္စည်းတွေနဲ့ပတ်သက်လာတဲ့အခါမှာအပြအရှာလေးတွေများရတပါတယ်နော်အပြအယွန်းလေးတွေပေါ်လာတတ်ပါတယ်ငွေကြေးဆိုင်ရာစေးစားညှိနှိုင်းမှုတွေဆက်တူလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါမှာတော့ဂယုဆိုင်စင်ကြင်ရန်လိုအပ်ပါတယ်ထို့သူပညာရေးနဲ့ပတ်သက်လာရင်တော့မိမိဟာလက်ရှိတင်ယူလေ့လာစီကတ်နေသောပညာမိမိလုပ်နေရသောဝါဒနာတစ်ခုကိုစွန့်လွှတ်ရှင်တဲ့စိတ်တွေအဖြစ်ကိုပေါ်ပြီးတော့နည်းနည်းလေးစိတ်အားငယ်တတ်တဲ့စိတ်မျိုးတွေဝင်နေတတ်ပါတယ်ခင်ဗျာ။ယာတုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်တော့ယာတုလုပ်ငန်းအစိုးရဝန်ထမ်းတွေအနေနဲ့ကျုပ်တရမထင်မှာပဲယာတုတူရတတ်ပါတယ်။တို့တူယာတုပြောင်းရတတ်ပါတယ်။ယာတုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ရှေ့တူဆောင်ရွက်ရန်အကောင်းဆုံးဖြစ်ပါတယ်။မထင်မှာပဲခရီးသွားကိစ္စတွေပေါ်လာပြီးကံကောင်းစေပါလိမ့်မယ်။တို့တူဟုတ်လားဟိုတာသမီးတွေအကျိုးပြုတာမျိုးတာသမီးတွေထွန်ကားတာမျိုးရရှိတတ်ပါတယ်။ဒါအပြင်မထင်မှတ်ဖက်ငွေကြေးကိစ္စနဲ့ပတ်သက်လာတဲ့အခါမှာရုပ်တရက်မထင်မှတ်ဖက်လုံငနေရင်ငနေဝင်လာရတာမျိုးတွေကြုံရတတ်တော့ကာလဖြစ်ပြီးတဲ့အခါငကူကနိုင်ငံခြားခရီးသွား passport visa လုပ်ငန်းတွေကြန့်ကြာနေတဲ့မိတ်ဆွေတွေဒီကာလမှာအကူအညီအမျိုးသမီးတဦးတယောက်ရဲ့အကူအညီကိုရယူပြီးလှုပ်ဆောင်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအထေချာပဲဖြစ်တယ်။ဒါကြောင့်နိုင်ငံခြား passport visa လုပ်ငန်းတွေနဲ့ပတ်သက်ရင်အကျိုးပြုအားသာစေတော့ကာလဖြစ်ပါတယ်။အကျိုးပေးသောအရာများဒီတနင်္ဂနွေသားသမီးတွေကဒီလအတွင်းမှာအကျိုးပေးတဲ့အရာတွေအနေနဲ့ဆိုလို့ရှိရင်တော့ငွေကြေးနဲ့ပတ်သက်ရင်အရာရာချေတိုးဆောင်ရွက်ပါလက်လွန်ထားတဲ့ငွေကြေးတွေမှာပြောဆိုလုပ်ကိုင်းမှာရရှိပါမယ်ခရီးသွားလုပ်ငန်းဆက်သွယ်ရေးလုပ်ငန်းတွေအဆင်ပြေပါတယ်ထို့အတူပဲလူငယ်တွေအရှိဟိမှာချစ်သူသမီးကြီးစားရရှိနိုင်ပါတယ်ထို့အတူမိမိချစ်သောမြန်လို့သောသူနဲ့ငကူကအဆင်မပြေဆက်သွယ်ပြတ်နေတဲ့မိတ်ဆွေတွေပြန်လဲအဆက်သွယ်ရပြီးတော့ဟောပြောက်သောသူချာလင်းတွေ့နိုင်ပါတယ်ကြီးစားမရှိတဲ့သမီးကြီးစားတွေအနေနဲ့မိတ်ဆွေတို့အနေနဲ့ဟုတ်မိတ်ဆွေတို့ကမိမိချစ်တော်မြန်နိုးသူကိုအရာရာတွေ့ဝေးတုံဆိုင်မနေပဲနဲ့ဖွင့်ပြောလိုက်ပါမိမိမျော်လင့်တောင်းတတော့အရာလေးရရှိလာမှအသေးအချာပဲဖြစ်တယ်အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့နည်းနည်းလေးစိတ်ချုပ်ရတတ်ပါတယ်အိမ်ကြီးကိစ္စတွေလျောက်ကြားနဲ့ပတ်သက်လို့မိမိအိမ်တော်ဘက်နဲ့ပတ်သက်လို့စိတ်တော့ကတွေပိတတ်ပါတယ်ဒါကြောင့်အိမ်တော်ကြီးနဲ့ပတ်သက်လာရင်မိတ်ဆွေတို့အရာရာကိုမျက်နှာချင်းဆိုင်ရင်ကိုအပြိုင်ဆိုင်နေ
อะไรใครดีแต่ยังเนี่ยเดียวอุ้มเนี่ยอุ้มพิจารณาท่ามาพิจารณ์ทำไมพิจารณ์ได้ด้วยฮะไอ้ยาไอ้น้องนี่เนี่ยพัฒนาเลยเนาะชีดูสองอย่างอ่ะตลอดเลยเนี่ยตัวกาลพิจารณ์เลยเนี่ยลงเงินกันเงี้ยเนี่ยพัฒนาลูกมันฮาลูกส่งอัตตาปีเนี่ยอัตตาไอ้ใครดีใจใครตบปากเลยมิมิยาอัตตาลูกจีดีมิมิโก้พีอาร์ปีร่างอยู่ในจังเซ็งเงียดตบปากเลยมิมิยาเสียดานาเนี่ยพี่เราได้รู้วิธีนาพิจารณ์ได้เองด้วยยังไงซะอเมริกาซะอเมริกาซะดี
လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ online shop social media ငါကကလက်ရှိလုပ်နေတဲ့အလုပ်ကိုတိုးချဲ့လုပ်ကိုင်ကျင်နေဆိုရင်ကောင်းတယ်စတင်လုပ်ကိုင်ရင်နည်းနည်းလေးကံအားနေတဲ့အတွက်အရာရာဂရုစိုက်ရပါမယ်ရွှေဝင်လာတတ်ပါတယ်ကားဝင်လာတတ်ပါတယ်အိမ်တုံးပရိဘောကတွေလက်စစ်ပစ္စည်းတွေဟောမိမိရဲ့အတုံးအဆောင်ဖန်စီပစ္စည်းတွေဝင်လာတတ်တော့ကာလာအပိုင်းရှာဖြစ်ပါတယ်ခင်ဗျာဒါအပြင်ဒီရက်လအတွင်းမှာတနေ့မလေးသားသမီးတွေဟာအထူးသဖြင့်မထင်မှတ်ဖဲမိမိကို surprise လက်ဆောင်တွေပေးတာမျိုးလေးတွေမထင်မှတ်ဖဲမိမိကိုဟိုဘယ်လိုပြောလဲမိမိလိုချင်နေတဲ့အရာမိမိဖြစ်ရှင်နေတဲ့အရာမိမိကိုတဦးတယောက်ကလက်ဆောင်ပေးတာမျိုးမဟုတ်ဘူးပေးတာမျိုးတွေကြုံရတတ်ပါတယ်သားသမီးလိုချင်တဲ့တနင်္ဂနွေသားသမီးတွေသားသမီးစုပန်လို့ကောင်းသောကာလဖြစ်ပါတယ်။သို့တော့ဗဇက်ကဖရားလက်ကနည်းနည်းလေးဝါတတာဖြစ်နေတတ်တဲ့အတွက်ဖရားတရားပုံမလို့ပေးရင်ဆောင်းကအစိုးရယူပြတ်တယ်လို့ပြောသွားပါလိမ့်မယ်ခင်ဗျာ။ဆိုတော့ကောင်းပြီတနင်္ဂနွေသားသမီးတွေဒီရက်ဇွန်လအတွင်းမှာဆိုရင်တနင်္လာသားသမီးတို့မဟုတ်တောက်ကြသားသမီးတွေနဲ့တွဲဖက်လို့ရင်ကံအားတာပြီးတိုးတက်လာစေမှာအထေအရာပဲဖြစ်တယ်။ထို့ပြင်အကျိုးပေးတဲ့အကြောင်းတွေအနေနဲ့ဆိုလို့ရှိရင်တော့ခဲရောင်အဝါရောင်အကျိုးပေးပါတယ်။ရွှေငွေကြောက်မြက်ယတနာပရံများစိန်ကြပ်အဆရှိတာတွေဝင်လာတတ်တဲ့အပြင်ကိုသားသမီးယတနာတွေဝင်လာပြီးတော့စင်မြင့်ပူပါရရှိလာမယ်ဘိန်းလို့ဆရာကပြောရပါလိမ့်မယ်သို့တော့အိမ်ဆောင်ရေးလူမှုရေးနည်းနည်းညံ့ပါတယ်ကောင်းပြီထို့အပြင်အကျိုးပေးတဲ့ကဏ္ဍအဖေအားတွေအနေနဲ့ဆိုလို့ရှိရင်တော့နှစ်ကဏ္ဍလေးကဏ္ဍခုနှစ်ကဏ္ဍအကျိုးပေးပါတယ်ထို့အတူပဲအကျိုးမပေးအားနည်းစီတာကတော့ရှင်းပြသွားရအောင်ခင်ဗျာရှင်းတော့ပေါ်သူတိုင်းဆရာငယ်လို့ကြုံပြောရပါမယ်အကျိုးမပေးတာမပြောခင်မှာဆရာတခုလောက်ကြားပြန်ပြောပြရစေဆရာငယ်နာမှာဗီဒီယိုမေးချင်ရင်ခွန်ကို3932 4လောက်ဘိုက်ပါမှာဆက်သွယ်မေးမြန်းနိုင်ပါတယ်ဆရာပြပဆိုရင်မက်ဆေ့ချာမှာလက်ခံပေးပါတယ်ဆရာမှာအဲ့ဒီနံပါတ်ကလွယ်ရင်ကျန်တာအားလုံးလက်မခံကြောင်းနဲ့အဲ့ဒါအလိမ့်နေဖြစ်ကြောင်းဆရာမှာဆရာငယ်ဗီဒီယိုဖေးဘွတ်တခုနဲ့ခွန်ကို3932 4လောက်ဖုန်းနံပါတ်တခုလားအတီးရှိပါကြောင်းပြောရင်းနဲ့အချို့ကလည်းရှိတယ်ဒူးတီတထီတီဆရာနှလုံးနဲ့မပေးဘူးသုံးလုံးနဲ့မပေးဘူးနော်ဒါလည်းကြည့်ပြောချင်တယ်အချို့မပေးတဲ့အရာတွေဒီလအတွင်းမှာဆိုရင်တနင်္ဂနွေသားသမီးတွေဒီရက်လအတွင်းမှာအစိမ်းရောင်အချို့မပေးပါဘူးဂျာစာပရိသားသမီးတနင်္ဂနွေချင်းတွဲလောက်တာတွေလုံးဝအချို့မပေးပါဘူးခင်ဗျာတို့အပြင်အစိမ်းရောင်နဲ့ပတ်သက်တာတွေစင်ဆွဲရောင်နဲ့ပတ်သက်တာတွေအားနဲ့စီပါတယ်တို့အပြင်နောက်တစ်ခုကအရာရာကို၃ယောက်စုလောက်တာမျိုး၃ကဏ္ဍအချို့မပေးပါဘူး၃ယောက်စုလောက်တာမျိုးလေ၃ကဏ္ဍနေဟုတ်လားကိုကနန်းနေဒီနှစ်ခုကမိတ်ဆွေတို့အတွက်အကျိုးမပေးပါဘူးဒါကြောင့်73ရက်နေတို့30ရက်နေတို့ဂယုဆိုင်ဆင်ကျင်ပေးရလိုအပ်ပါတယ်ဆိုတော့ဒါအပြင်နောက်တစ်ခုကစက်ပစ္စည်းတွေအစ်စ်ဝယ်မယ်ဆိုရင်မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ဟုတ်လားစက်ပစ္စည်းအစ်စ်ဝယ်တာမျိုးတွေလုပ်ငန်းကိန်းကနေပတ်သက်ပြီးတော့မဖြစ်မနေဝယ်ရတဲ့မိတ်ဆွေတွေရှိတဲ့အခါမှာမိတ်ဆွေတို့အနေနဲ့ကိုယ်တိုင်သွားဝယ်တာမျိုးထက်မိတ်ဆွေတို့တယောက်အိမ်မှာတ냐တိတ်ပြီးတော့ဖြစ်စီတဦးတယောက်ရဲ့အမိနမခံပြီးဝယ်တာမျိုးလုပ်ပေးပါဒါဆိုရင်မိတ်ဆွေတို့ရဲ့ကံတက်ငော့မှုကိုတွေးဖွဲသွားစီပါလိမ့်မယ်လိုရာမှုပြုတ်မှုဆောင်ရွက်တိုင်းမှာမှန်လေးတောင်မှန်လေးတစ်ချက်ကိုဆောင်ပြီးတော့လိုရာကိုပြုမှုဆောင်ရွက်ရင်အဆင်ပြေသွားပါလိမ့်မယ်။ဒါအပြင်ဟုတ်လားအဆက်ဆက်အရာရာတနင်္ဂနွေသားသမီးတွေမိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းထွက်ဝယ်ထွက်ရောင်းသွက်စီဖို့အတွက်မိတ်ဆွေတို့ရဲ့ဟုတ်လားလုပ်ငန်းခွင်တွေမှာထိတွေ့လောက်ကင်တဲ့အခါမှာမိတ်ဆွေတို့အနေနဲ့ရောင်းကုန်ဝယ်ကုန်တွေထိတွေ့ရောင်းထွက်ဝယ်ထွက်စီဖို့မိမိတို့အိမ်မှာဟိုတပုတ်တန်လေးကိုတစ်ချောင်းကိုတပုတ်တန်လေးတစ်ချောင်းကိုနော်ဟုတ်လားအဲ့ဒီရောင်းကုန်တွေကိုထိတွေ့တို့ထိပြီးတော့ရောင်းလိုက်ပါကအရောင်းထွက်အရောင်းသွက်သွားပါမယ်။ဒါပြီးတဲ့အခါသွားတိုက်တဲ့တပုတ်တန်တွေပဲနော်ဟုတ်လားမိမိသွားတိုက်တဲ့တပုတ်တန်လေးနဲ့ထိတွေ့ရောင်းထွက်သွားပါလိမ့်မယ်ခင်ဗျာ။ဆိုတော့အဆက်ဆက်အရာရာကံကောင်းမှုတွေရရှိစေရန်အတွက်လူရမှုပြုမှုတိုင်းမှာ၄လောက်မှန်လေးတစ်ချက်ကိုဆောင်ပြီးသွားပါ။အဆက်ဆက်အရာရာအစဉ်ပြေအောင်မြင်တိုးတက်စေရန်ဓမ္မမိတ်ဆွေအဋ္ဌံပြုနေတဲ့တနင်္ဂနွေသားသမီးရှင်အနေနဲ့အဋ္ဌံဝင်ကျင်တစ်ဖက်ဆိုရင်တော့ပတိစိတ်ပေးပါ။ပတိစိတ်ပေးရမယ်ပတိကတော့မိတ်ဆွေတို့ပတိစိတ်ပေးပါ။စိတ်ပေးရမယ်ပတိကတော့ဘုဒ္ဓဘဂဝါဆိုတော့ပတိကိုတနေ့ကိုငါးပတ်နှုံးနဲ့ခုနှစ်ရက်တိတိအဋ္ဌံဝင်ကြည့်ပါ။ယူပြစ်တယ်လို့ပြောက်သွားပါလိမ့်မယ်။မိတ်ဆွေတို့ရဲ့အဆက်ဆက်အရာရာကံအားတာအာကောင်းဇေယံအတွက်နဲ့ဒီတလတာလုံးအစဉ်ပြေစေရန်လိုအပ်မဲ့ရေရာအနေနဲ့ဆိုရင်တော့မိမိတို့အနေနဲ့မွေးနေ့တနေ့ကိုနေ့ရောက်တဲ့အခါမှာငါတို့တက်ရှိတဲ့ကောငါစာကျွေတာမျိုးခိုးစာကျွေတာမျိုးငါအရှင်ကိုဇေထဲမှာဝယ်ထားတဲ့ငါကိုသူများအတက်မဲ့ငါကိုဝယ်ပြီးတော့လှုပ်ပေးတာမျိုးလှုပ်ပါကကိုယ်လည်းအဆုံးညံ့နေရပြေပြောက်သွားပါလိမ့်မယ်အဆက်ဆက်ရရအောင်မြင်အစဉ်ပြေစေရန်မြက်စွာဖရားရှင်မှာကောင်းငင်းပေါင်းလေးလှုပ်ပြီးတော့အစဉ်ပြေရန်ဆူတောင်းလိုက်ပါအဆက်ဆက်ရရတိုးတက်လို့ကံအားတာစေမယ်အကြောင်းဆရာကပြောရင်တနေ့ကိုနေ့သားသမီးတွေအားလုံးဒီရက်လျှောက်လာပိုင်းအတွင်းမှာအောင်မြင်မှုအပေါင်းတရားဖို့ဆောင်ခါညောင်းကြပါစေအကြောင်းဆရာကဆူတောင်းရင်းနဲ့ကဲအခုတခါတော့တနင်္လာသားသမီးတွေလည်းရောက်ရှိလာပါပြီ။တနင်္လာသားသမီးတွေပါရင်ဆရာကိုရှင်းပေးကြပါဦး။